မင်္ဂလာပါခါနာတဲ့လူတွေမှာအဓိကအဖြစ်ဒီခရိုးလေးနဲ့တင်ပစုံရဲ့စည်းချက်နေလို့ရှာမှုပေါ့ Lumboberry rhythm ပျောက်ဆုံးနေတာများပါတယ်နောက်တစ်ခုကဒီနာလာပြီဆိုလို့ရှိရင်နားမှာရှိတဲ့ကြွက်သားတွေကိုဒီလှုပ်ရင်နားမှာကြောက်တဲ့အတွက်ခန္ဓာကိုယ်ကြွက်သားတွေပို့ပြီးတော့တင်းပြီးတော့ခဲထားပါတယ်ဆိုတော့အဲ့လိုလှုပ်ထားတဲ့အတွက်ပို့ပြီးတော့ rhythm ကပိုပြက်ပါတယ်လှုပ်လို့မရဖြစ်လာတယ်လှုပ်လို့မရဖြစ်လာလေpattern ကမလှုပ်နိုင်တဲ့အတွက် pattern ပုံမမှန်တော့ဘူးမမှန်လေဘိန်းကထပ်ဖြစ်လေပေါ့နော်ဒီတန်တရားလေပေါ့ဆိုတော့အဲ့လိုဖြစ်တဲ့ခါကျတော့ကျွန်တော်တို့ဒီခရိုးလေးနဲ့တင်ဆိုရဲ့စီးချက်ညီလှုပ်ရှားမှုလေးကိုကျွန်တော်တို့ပြန်ပြီးတော့ train ပြရတော့အဲ့လို train တဲ့ခါကျွန်တော်တို့ဒီ body weight သက်နဲ့လှုပ်တဲ့ခါနည်းနည်းလေးခက်ခဲတယ်ပေါ့နော်လူတွေအတွက်ဆိုတော့အဲ့အတွက်ကိုကျွန်တော်တို့ကဒီ resistant band လေးပေါ့ဒီကျိုးလေးရဲ့အကူအညီနဲ့လှုပ်လို့ရှိရင်ဒီ body weight သက်နဲ့လှုပ်တဲ့အချိန်အများကြီးပိုထိရောက်ပါတယ်အဲ့ဒါလေးကိုကျွန်တော်နမူနာအနေနဲ့သရုပ်ပြပေးပါမယ်ဆိုဒီအစားလေးကိုကျွန်တော်တို့ကဒီ back pain ရှိတဲ့လူတွေအနေနဲ့ဒီပုံမှန်လေးလုပ်ပေးလို့ရပါတယ်အားလုံးကိုအထူးပဲကျေးဇူးတင်